လုံးမဲမင်္ဂလာပါရှင်တူရင်းအိမ်မနေ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းကြောင်းအရာတွေကတော့မြိတ်တဝဲကားလမ်းပေါ်တိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီတပ်သား9ဦးထပ်မနေသေးဆုံးနိုင်နေဆိုတဲ့သတင်းတန်တောင်မျိုး17မိုင်ကုန်းအနီးကင်းလယ်နေသည့်စစ်သား2ဦးကို KNLA မိုင်ဆွဲတနက်နယ်လယ်ရရှိရဆိုတဲ့သတင်းကံကောစီပင်ရက်ကွက်တွင်ကင်းလင်းနေသောရေကာကို YDF ပြစ်ခတ်တိုက်ခိုက်ရေမှုအပါဝင်၄ဦးသေ6ဦးထံအပြင်ထံပြီးရေကာမောင်းပြေးသွားတယ်ဆိုတဲ့သတင်းကြောင်းအရတို့ကိုတင်ဆက်သွားမှာဖြစ်ပါတယ်။ကျမတို့ channel လေးကို subscribe မနေရသေးဘူးဆိုရင်တော့ subscribe လေးနှိပ်ထားပြီးဘီနာနူဒီဘဲလေးကိုလည်းနှိပ်ထားခဲ့ပါအောင်ရှင်။ဒါဆိုရင်တော့သတင်းတင်ဆက်မှုလေးကိုစားလိုက်ကြအောင်နော်။နင်းလိုက်တိုင်းမြိတ်တဝဲကားလမ်းမပေါ်မှာစစ်ကောင်စီတပ်နဲ့ဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့တို့ဒီနေ့မနက်မှာတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်သား9ဦးထပ်မံတေဆုံနိုင်တယ်လို့ဒေသခံတွေကပြောပါရယ်။တဝဲခရိုင်တရက်ချောင်းမြို့နယ်ပန်းပြင်းရွာနယ်တရက်နှစ်ခွာရွာကြားမှာဖြစ်ပွားခဲ့တယ်လို့သိရပါရယ်။လက်ရှိပန်းပြင်းရွာမှာစစ်သား3ယောက်တေဆုံနေတာအတည်ပြုလို့ရပြီးနောက်ထပ်လူနာတင်ကားအများပြားလည်းလာရောက်တင်ဆောင်နေရရှိတယ်လို့ဒေသခံတွေကပြောပါရယ်။တိုက်ပွဲဟာမနက်9နာရီလောက်ကနေ9နာရီခွဲလောက်ထိ2နာရီကျော်ကြာနှစ်ဖက်ပစ်ခတ်ဖြစ်ပွားခဲ့တယ်လို့လည်းသိရပါဗျ။မနက်9နာရီလောက်ကလေးကလည်းနေကြီးလက်နေငယ်တွေပြစ်တမ်းကြရတာပဲ။စစ်ကောင်စီဘက်ကအင်အားဖြည့်ပို့လာတဲ့စစ်ကားတစီလည်းမိုင်းဆွဲခံရပြီးလုံးဝထိုးရက်သွားတယ်ကြားတယ်လို့ဒေသခံတအူကပြောပါဗျ။စစ်ကောင်စီတပ်သားတွေအနီးနားကရွာတွေကိုရောက်ရှိနေတယ်လို့လည်းသိရပါဗျ။တိုက်ပွဲကြောင့်မြိတ်တဝဲကားလမ်းမပေါ်မှာကားတွေအကုန်လုံး9နာရီဝန်းကျင်အထိဆောင်ဆိုင်နေရဆဲဖြစ်တယ်လို့သိရှိရပါဗျရှင်။ဆလပီတင်ဆက်ပေးမယ့်တဲ့ရင်အကြောင်းအရာကတော့တန်တောင်မျိုး17မိုင်ကုန်းအနီးကင်းလယ်နေသောစစ်သား2ဦးကို KNLA မိုင်းဆွဲတနက်နယ်လယ်ရရှိရဆွဲတဲ့ရင်အကြောင်းအရာဖြစ်ပါတယ်။ကရင်ပြည်နယ်တန်တောင်မျိုးနယ်ပြားစခန်းကျေးရွာကြား17မိုင်ကုန်းအနီးကင်းလယ်နေသောစစ်ကောင်စီတပ်သား2ဦးကို KNLA တပ်မဟာနေတပ်ဖွဲ့ကယနေ့ဧပြီလ20ရက်နေ့နနက်6နာရီခွဲတွင်မိုင်းဆွဲတိုက်ခိုက်ရာအဆိုပါစစ်သား2ဦးသေဆုံးပြီးတနက်နယ်လယ်ရရှိကြောင်းတင်ပြရှိပါတယ်။တန်တောင်တောင်ငူကားလမ်းမှာပေါ်တန်တောင်မြို့ဝင်ကိန်းနဲ့ပြာစခန်းရွာကြားကစစ်တမိုင်ကုန်းနာမှာမိုင်းဆွဲတာစစ်သား2ယောက်ပွဲချင်းပြီးတည်တယ်တနက်နဲ့လည်းရတယ်ပြည်သူတအူးလည်းထိုင်ရရတယ်မစိုးရင်ရဘူးဟုတန်တောင်တရင်မြစ်ကပြောဆိုပါတယ်စစ်သား2ဦးမိုင်းဆွဲတိုက်ခိုက်ခံရတဲ့အချိန်တွင်ဆိုင်ကဖြည့်သွားလာနေသောပြည်သူတအူးရန်စားထိမှန်ခဲ့ခြင်းဖြစ်ပြီးမစိုးရင်ရကြောင်းလည်းသိရှိရပါတယ်တည်ဆုံးခဲ့သောစစ်သား2ဦးမှာလေဝေးမျိုးနဲ့တဲဖြူကျေးရွာအခြေဆိုင်ခါမာယာ414တရင်မှာဖြစ်ပါတယ်မိုင်းခွဲခံရပြီးနောက်အကြံပေးစစ်ကောင်စီတပ်ဖွဲ့ဝင်များသည့်တန်တောင်တောင်ငူလန်တန်တောင်မြို့အဝင်ဂိတ်များအနီးတွင်လုံခြုံရေးတင်ကြပ်ထားပြီးအဆိုပါမြို့ဝင်ဂိတ်ကိုလည်းခဏပိတ်ထားခဲ့ကြောင်းလက်ရှိတွင်ပြန်ဖွင့်ပြီဖြစ်ကြောင်းသိရှိရပါတယ်ရှင်။ဆလပီတင်ဆက်ပေးမယ့်တဲ့ရင်ကြောင်းအရာကတော့ကံကောစီပင်ရက်ကွက်တွင်ကင်းလယ်နေသောရေကားကို YDF ပြစ်ခတ်တိုက်ခိုက်ရေမှုပါဝင်၄ဦးသေ6ဦးထံအပြင်ထံပြီးရေကားမောင်းပြေးသွားဆဲကြောင်းအဖြစ်ပါတယ်။မကွေတိုင်းကန့်ကောမျိုးစီပင်ရက်ကွက်တွင်အကြံပတ်စစ်ကောင်စီလောက်ခန့်ရဲတပ်ဖွဲ့ဤလေကင်းကာကိုရောဒီသားကာကွယ်တပ်ဖွဲ့ YDF ကဧပြီလ19ရက်နေ့ည10နာရီခန့်တွင်ပြစ်ခတ်တိုက်ခိုက်ရာရဲမှုပါဝင်လေးဦးသေဆုံးခဲ့ပြီး6ဦးထဏ်ရာရရှိကအဆိုပါလေကင်းကာမှမောင်းပြေးသွားကြောင်း YDF ထံမှသိရပါဗျ။စီပင်ရက်ကွက်အုပ်ချုပ်ရေးမှုရုံးမှပေါ်အန်စာတုံးကနေကင်းလက်နေတဲ့ရဲတပ်ဖွဲ့ကိုပြစ်တာရဲမှုရဲတပွင့်ရဲဘိုလေးရဲနောက်ထပ်2ဦးသေးတယ်6ဦးထဏ်ရာရတယ်ရဲမှုသေးတယ်ဆိုတာကစေယုံကနေအလောင်းတွေထုတ်လာတာကိုတွေ့ရတယ်သူတို့တကြိုတဲ့ကိစ္စတွေကိုကျွန်တော်တို့တေချာသိရတယ်ဗျာအဲ့ဒါကြောင့်ရဲမှုသေးတာကိုအတည်ပြုနိုင်တာပါဟု YDF ပြန်ကြားရေးတာဝန်ခံကပြောဆိုပါတယ်ရောဒီသားကာကွယ်တပ်ဖွဲ့ကအဆိုပါရဲလေကင်းကားကိုအနောက်မှဝင်ရောက်ပစ်ခတ်သည့်ပုံစံမျိုးဖြစ်၍ကာမောင်သမားထိခိုက်မှုမရှိဘဲမောင်းပြေးသွားခြင်းကြောင့်လက်နက်များမရရှိခဲ့ခြင်းဟု YDF ပြန်ကြားရေးတာဝန်ခံကဆက်ပြောပါတယ်ရောနယ်တွင် YDF အဖွဲ့ဝင်ရောဒီသားကာကွယ် PDF တပ်ဖွဲ့ဝင်များနှင့်အကြံပတ်စစ်ကောင်စီတပ်ကြားတိုက်ပွဲများနေ့စဉ်နှင့်အမျှဖြစ်ပွားနေပြီးအကြံပတ်စစ်ကောင်စီကလည်းအင်အားများပြားဖြင့်ဂံကောမြို့အနီးဝန်းကျင်ကျေးရွာများကိုစိုးစစ်ဆင်နေကြောင်းသတင်းရရှိပါသည်လက်ရှိတွင်တိုက်ပွဲများပြင်းထန်နေသောရောဒီသားတွင်အင်တာနက်ဆက်သွယ်ရေးလိုင်းများပြတ်တောက်နေကြောင်းတိုက်ပွဲများနေ့စဉ်ဖြစ်ပွားနေပြီးလုံခြုံရေးနှင့်ဆက်သွယ်ရေးအခြေအနေများကြောင်းအချိန်မီထုတ်ပြန်နိုင်ခြင်းမရှိကြောင်းလက်နက်ခဲယံအကူအညီများလိုအပ်နေကြောင်း YDF ထံမှသိရပါသည်ရှင်ဆလပီတင်ဆက်ပေးမယ့်တဲ့ရင်ကြောင်းရကတော့ဆိုင်ပြင်းမျိုးတွင်စစ်တပ်အတွက်ဈေးဝယ်ပေးနေသူတဦးအသက်ခံရပြီးနောက်ဒီပေရင်အရှိချမ်းကျေးရွာများကိုစစ်သားများကမိရှုံနေမူခတင်းရွာမှာတက်ကြီးရွယ်ဖို့နှစ်ဦးကိုအကြောင်းမဲ့တပ်ဖြတ်တဲ့ဆွဲကြောင်းဟာဖြစ်ပါတယ်။စကိုင်းတိုင်းဒီပေရင်မျိုးတွင်စစ်ကောင်စီတပ်အတွက်ဈေးဝယ်ပေးနေရသူတဦးဆိုင်ပြင်းမျိုးတွင်အသက်ခံရပြီးနောက်စစ်တပ်ကယမန်နေ့နေ့ယနေ့ဧပြီလ20ရက်နေ့နောက်ပိုင်းတွင်ဒီပေရင်အရှိချမ်းရှိကျေးရွာတချို့ကိုမိရှုံဖျက်ဆီးလိုက်ပြီးမူခတင်းကျေးရွာမှာတက်ကြီးရွယ်အဖိုးနှစ်ဦးကိုအကြောင်းမဲ့တပ်ဖြတ်သွားကြောင်းသတင်းရရှိပါရယ်
အကြံပေးစစ်သားများသည်ယမန်နေနယ်ယနေ့နေ့နဲ့အစောပိုင်းမေဦးကြီးဝါကိုမီးရှို့ဖျက်ဆီးနေကြောင်းယနေ့နေ့နဲ့ခွန်နိုင်ဝင်းကျင်တွင်ညောင်လာရွာသို့တနက်ပစ်ဖောင်းဝင်ရောက်လာပြီးစတင်မီးရှို့ဖျက်ဆီးနေကြောင်းအလားတူမူခရင်ကျေးရွာအတွင်းလက်နက်ကြီးများဖြင့်ဝင်ရောက်ပစ်ခတ်ခဲ့ပြီးကျေးရွာအတွင်းမတိန်ဆောင်နိုင်ဖြစ်နေသောအသက်80ဝန်းကျင်ခန့်အဖိုးအိုနှစ်ဦးကိုလည်းရဆက်စွာပြစ်ဒဏ်ခဲ့ကြောင်းဒေသတွင်မြင်များထံမှသိရပါဗျ။မေဦးကြီးဝါမှာတော့ဒီနေ့မနက်မိထက်ရှို့တာအင်ချီ80လောက်ပြကျသွားတယ်။အခုညောင်လာကိုတနက်တွေဖောက်ပြီးဝင်လာပြီးညောင်လာကိုဝင်မိရှို့နေတယ်။မိများနိုင်တဲ့300ခွဲပြီးမိရှို့နေတာ။ပျက်စီးမှုတော်တော်များလည်းမြေဟုဒေသတွင်မြေကဆိုပါတယ်။အကြံပေးစစ်သားများမိရှို့ဖျက်ဆီးမှုကြောင့်ဆိုင်ပြင်းမျိုးရှိအ ਨੇ ဆုံးနေအိမ်3လုံးမေဦးကြီးဝါရှိနေအိမ်80လုံးနဲ့စပတ်ကြီးများမိလောင်ပျက်စီးခဲ့ကြောင်းသိရှိရပါတယ်။စစ်တပ်ကအစီအစဉ်အတိုင်းလုပ်နေတာဒီပင်းမြို့နယ်မဲအိုရွာကိုဒီနေ့မနက်တရွာလုံးမီရှိုးတယ်အိမ်80ပြားကြတယ်အခုညောင်လာရွာမှာဝင်ဝင်နေတယ်အဲ့ဒီဘက်မှာလိုင်းကဖြတ်ထားတယ်ဖုန်းလိုင်းကလည်းရကျင်တဲ့ခါမှရတာဟုဒေသခံတဦးကပြောဆိုထားပါတယ်ရှင်ဆလပီတင်ဆက်ပေးမယ့်တဲ့ရင်အကြောင်းအရာကတော့စစ်စင်ရေးများအရှိန်မြင့်တော်မည်ဟုပူလောပြည်သူကာကွယ်ရေးတပ်ဖွဲ့ထုတ်ပြန်လိုက်တဲ့ဆွဲအကြောင်းအရာဖြစ်ပါတယ်စစ်ကောင်စီတပ်နှင့်ပတ်သက်သည့်တောက်တိုင်များအောက်တိုက်ခိုက်သည့်စစ်ဆင်ရေးများအရှိန်တိုးမြင့်သွားမည်ဖြစ်ကြောင်းပူလောပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဧပြီလ19ရက်တွင်သတင်းထုတ်ပြန်ပါသည်။အဆိုပါစစ်ဆင်ရေးများယခုလမှစတင်သွားမည်ဖြစ်ပြီးမြို့ပြပျောက်ကြားစစ်ဆင်ရေးများဒလန်ရှင်းလင်းရေးလုပ်ငန်းများကိုကျေလည်နှင့်မြို့အပါအဝင်နေရာအနှံပုံမပြင်းထန်စွာအရှိန်တိုးမြင့်လှုပ်ဆောင်မည်ဟုထုတ်ပြန်ချက်တွင်ရေးသားထားပါသည်။ထို့ပြင်မိဘပြည်သူများကကင်မရာ CCTV များကိုပိတ်ထားပေးပါရန်သို့မဟုတ်လမ်းမဘက်တို့မျက်နှာမမူဘဲအမှန်တကယ်အိမ်ဆိုင်လုံခြုံရေးအတွက်သာမြင်ကွင်းပြောင်းပြီးချိန်ရွယ်ထားပေးခြင်းဖြင့်ကူညီပူးပေါင်းပါဝင်ပေးကြပါရန်အထူးမြတ်တာရက်ခံတောင်းဆိုကြောင်းထုတ်ပြန်ချက်တွင်ပါရှိပါသည်ထို့အတွက်စစ်စင်လှုပ်ရှားမှုများဆောင်ရွက်နေချိန်တွင်ပြည်သူများအထူးရှောင်ကျဉ်သွားလာပေးပါရန်လည်းတောင်းဆိုထားပါသည်ပူလောပြည်သူကာကွယ်တပ်ဖွဲ့သည်မြိတ်တဝဲလမ်းပိုင်းတွင်စစ်ကောင်စီရင်နှံများကိုမကြာခဏမိုင်းဆွဲတိုက်ခိုက်မှုများလှုံ့ဆော်လျက်ရှိပါသည်ရှင်ဆလဗီတင်ဆက်ပေးမယ့်တဲ့ရင်အကြောင်းအရာကတော့စစ်ကောင်စီကိုဝေဝေရှောင်ရန်ရန်ကုန်မြို့ပြပျောက်ကြားသတိပေးရဆွဲအကြောင်းအရာဖြစ်ပါတယ်။စစ်ကောင်စီနဲ့ညီတော်နေရာများကိုရှောင်ရန်နေကိုနင့်မဆိုင်သည့်အရာများကိုကင်တွယ်ခြင်းမပြုရန်မြို့ပြပျောက်ကြားအဖွဲ့တပိုင်းစအာမီကသတိပေးချက်ထုတ်ပြန်ထားပါတယ်။ဧပြီလ18ရက်နေ့နဲ့17ရက်နေ့ကြောတွင်အဆိုပါတပိုင်းစအာမီရန်ကုန်မြို့ပြပျောက်ကြားအဖွဲ့မှတာဂီတာမျိုးနဲ့လက်စယုံနီဘုံထောင်ထားခဲ့ရာတွင်ရင်နာရှိအရဲသားပြည်သူများမှဘုံထောင်ထားသည့်ပစ္စည်းများကိုလာရောက်ကင်တွယ်ကြည့်ခြင်းများပြုလုပ်ခဲ့သည့်အတွက်မစ်ရှင်ဖြစ်သိမ်းခဲ့ရာကြောင်းတပိုင်းစအာမီမှတာဝန်ရှိသူတို့ကပြောပါရယ်အန်ရရှိသည့်မကရာစာသားရေး၍ဘုံထောင်ထားသောလည်းအဆိုပါဘုံကိုလာရောက်ကင်တွယ်သူများနှင့်လာရောက်ကြည့်ရှုသူများကြောင်းစစ်ကောင်စီကိုတိုက်ခိုက်မှုမပြုလုပ်ခဲ့ရဘဲဘုံကို၆လမ်းသည့်သဘောဖြစ်သားခွဲခဲ့ရာကြောင်း၎င်းကရှင်းပြပါရယ်တာဂီတာမှာဘုံထောင်ထားတာကိုဘာမှမဆိုင်မဲ့လာလာကောက်ဆွဲကြတယ်။ကျွန်တော်တို့စာကတ်ထားတာတောင်လာကောက်ကြတာတက္ကစီသမားတဦးကလည်းကားရက်ပြီးလာကြည့်တာမျိုးလည်းလုပ်သေးတယ်။အစ်ဘုံအထုပ်ကိုလူလိရင်ကားပေါ်တင်သွားဖို့ချောင်းနေတဲ့သူတောင်ရှိသေးတယ်။ကျွန်တော်တို့အများကြီးကြိုပြင်ထားတာကိုအဲ့ဒါတွေကြောင့်ဖျက်လိုက်ရတယ်။ဘုံကိုလည်း၆လမ်းနဲ့သဘောနဲ့ပဲခွဲလိုက်ရတယ်ဟုပြောပါရယ်။ထို့ကြောင့်ရဲသားပြည်သူများအနေဖြင့်ပူပေါင်းပါဝင်ပေးကြပါရန်နှင့်ကိုနှင့်မဆိုင်သည့်ယာများကိုထိခိုက်ခြင်းမပြုရန်တပိုင်းစအာမီမှတာဝန်ရှိသူတဦးကထပ်မံတတိပေးထားဖြစ်ပါရယ်ရှင်။